အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးကအခုကျင်းပဖို့တိတ်မလို့တော့ဘူးအခုဆိုရင်ကျွန်တော်တို့ဇွန်လအထက်ဇူလိုင်ကိုချင်းကပ်လာပြီဆိုတော့ August 17 October November ဘောလုံးရာသီဘက်ကစတွက်မယ်ဆိုရင်တော့3လပေါ့ဗျာဘောလုံးရာသီမစကြီးဆိုရင်4လကျော်ကြံသေးတယ်ဒီနေရာမှာ FIFA ရဲ့ကမ္ဘာဖလားပြိုင်ပွဲဝင်မဲ့အသင်းက32အသင်းပါFIFA ကဒီကမ္ဘာဖလားပြိုင်ပွဲမှာအနည်းငယ်အပြောင်းအလဲတွေလုပ်ထားတာတွေတည်ရတယ်ဆိုတော့ကမ္ဘာဘောလုံးဖွဲ့ချုပ်ဥက္ကရာအီဖန်တီနိုကအခုလောလောဆယ်အပြောင်းအလဲအနေနဲ့ FIFA ဘက်က2022ကာတာကမ္ဘာဖလားပြိုင်ပွဲကိုဒါမူလကအားလုံးတည်ထားတယ်နော်ကမ္ဘာဖလားပြိုင်ပွဲဆိုရင်ကျွန်တော်တို့ကနူယာဒီမှာကျင်းပနေရင်ကအခုဆိုရင်သူတို့ဘက်ကပြောင်းလဲတဲ့အနေနဲ့အဆောင်ရာသီကိုပြောင်းလိုက်တယ်အဓိကတော့ကာတာရဲ့ temperature အပူချိန်ဆိုတော့ဒီလိုမျိုးပြိုင်ပွဲတစ်ခုလုံးကိုဆောင်ရာသီမှာကျင်းပတာကကျွန်တော်ကမ္ဘာမှာကအာဖရိကဖလားတစ်ခုပဲရှိတာရန်ပူတဲ့အတွက်ကြောင့်ဇန်နဝါရီကာလမှာပြောင်းလဲကျင်းပတယ်ဒါပေမဲ့ဒီချိန်ကျတော့ FIFA တို့ကအားလုံးတည်ထားတဲ့အတိုင်းကတာမှာဖြစ်တဲ့အတွက်ကြောင့်သူတို့နိုဝင်ဘာဒီဇင်ဘာကျွန်တော်တို့6ပတ်တည်တည်ပေါ့ဆိုတော့ပရီးမီးယားလိပွဲစဉ်တွေတော်တော်များများဥရောပကလပ်တွေပွဲတို့အားလုံးကနိုဝင်ဘာမှာ fixture 2ပွဲကံပြီးတော့ဒီဇင်ဘာမှာ2ပွဲတွားကြတယ်တချို့လိတွေဆိုရင်နိုဝင်ဘာမှာ2ပွဲရှိတယ်ဒီဇင်ဘာမှာလုံးဝမရှိပဲဇန်နဝါရီမှာပြန်လာရတဲ့လိတွေလည်းရှိတယ်ဆိုတော့ at least 6ပွဲနဲ့10ပွဲကြာသူတို့ပွဲရွှေ့သွားကြတဲ့အချိန်မှာ FIFA က2022ကမ္ဘာဖလားပြိုင်ပွဲမှာကစားမတွေလိုထားတဲ့ injury မရဘူးကစားမတွေကိုလည်းနည်းနည်းလေး protect လုပ်ပေးတဲ့ပုံစံအနေနဲ့ကစားမရွေးချယ်မှုအပိုင်းမှာပုံမှန်အဖြစ်ကျွန်တော်သိတာပြနိုင်ငံကပြိုင်ပွဲကြီးတစ်ခုကိုသွားရင်ကစားမတွေကိုရွေးချယ်တဲ့ကလွေရှင်တင်ကအများဆုံး23ယောက်ရွေးချယ်ခွင့်ရှိတယ်ဒီကြိမ်တော့ FIFA ကကမ္ဘာဖလားပြိုင်ပွဲကို26ယောက်ထိရွေးခွင့်ပေးလိုက်တယ်26ယောက်ဆိုတဲ့အတွက်ကြောင့်ပုံမှန်ထက်3ယောက်ပိုရွေးခွင့်ရှိမယ်ဆိုတော့ maybeကိုယ်တော့တော့တိတ်မတိုးပေမဲ့ခန်းစစ်တယောက်ကွင်းနေတယောက်တိုက်စစ်မှုတယောက်များပူခေါ်ခွင့်ရသွားမလားပေါ့နိုင်ငံလည်းရွေးစင်အသင်းဥမာအရန်ရွေးရခတ်တဲ့အသင်းတွေအရန်ခြံထားရဖို့ခက်ခဲတဲ့အသင်းတွေတို့တော့ဒါသတင်းကောင်းဖြစ်တယ်ဆိုတော့အခု FIFA ဘက်ကကျွန်တော်ပြောလို့ပေါ့အသင်းရဲ့လူစင်းကို23ယောက်ကနေ26ယောက်3ယောက်တိုးတယ်ဒါအပြင်တစ်ဖက်မှာလေဒါလူစားလဲမှုကိုလည်းအခုကျွန်တော်အင်္ဂလန်ပရီးမီးယားလိမှာလည်းဒီရသည်မှာ approve လုပ်တယ်ဒါပြီးခဲ့တဲ့ COVID pandemic ကာလတည်းကနေဥရောပတတိုင်လုံးကကစားမ9ယောက်ထိ substitution လုပ်လို့ရတယ် sub လုပ်လို့ရတဲ့အချိန်မှာ premier league ကတော့3ယောက်ထိနဲ့ဆက်သွားတယ်ဒါပေမဲ့အရန်ကိုအချိန်လေးဆိုးလာတဲ့ injury တွေမကြာခဏဖြစ်တဲ့အတွက်နောက်ဆုံးမှာ9ယောက်ဖြစ်ပြောင်းလဲဖို့ဆုံးဖြတ်တယ်ဒါကယူရိုပြိုင်ပွဲမှာရောဒါပြီးခဲ့တဲ့ champion league နဲ့ဥရောပပြိုင်ပွဲတွေနဲ့ဥရောပတတိုင်လုံးမှာသုံးတဲ့ system ဒါကို premier league ကဒီနှစ်မှာစမှာဒါပေမဲ့ FIFA ကကမ္ဘာဖလားပြိုင်ပွဲမှာတော့တမိုင်းတစ်လျှောက်ပထမဆုံးအကြိမ်နေနဲ့ကမ္ဘာဖလားပြိုင်ပွဲမှာလူစားလေး9ယောက်သုံးခွင့်ပေးမယ်ဆိုတော့အသစ်က23ယောက်ကနေ26ယောက်ကစားမက9ယောက်တိတိလဲရမယ်ဒီအချိန်ထဲမှာပဲနောက်ဆုံး FIFA ကအခုစဉ်းစားတာက robot တွေပေါ့စက်ရုပ်တွေနဲ့ line span စီးချက်တိုင်းတွေကိုတာဝန်ယူပေးမယ် system ပေါ့ဒါကတော့ future boss နဲ့ကိုပို့ပြီးတိကျဖို့နဲ့ပို့ပြီးတော့မှန်ကန်ဖို့ FIFA ဘက်ကစမ်းသပ်နေတယ်။ကမ္ဘာဖလားမှာသုံးမယ်မသုံးဘူးအတည်ပြုမှုတွေကိုသူတို့စောင့်နေစေဖြစ်ပေမဲ့ FIFA ကတော့အခု plan ထားရတာက2022ကမ္ဘာဖလားပြိုင်ပွဲမှာလူဂျွန်ဘော system ကိုပြောင်းလဲဖို့နဲ့အဲ့လူဂျွန်ဘောမှာစက်ရုပ်တွေကိုပြောင်းလဲပြီးတော့အစားထိုးသွားမယ်ဆိုတဲ့ system ပေါ့ဆိုတော့ FIFA ဘက်ကကြီးကြီးမားမားပြောင်းလဲတာ3ခုပေါ့ဒါ2022ကတာကမ္ဘာဖလားပြိုင်ပွဲမှာဒါပေမဲ့2026ဆိုပူအောင်ဆိုးသေးတယ်အမေရိကန်ရဲ့မက္ကဆီကိုရဲ့ကနေဒါရဲ့သုံးနိုင်ငံမှာလုံးမဲ့အခါမှာပြိုင်ပွဲဝင်အသင်းကအရင်32အသင်းကနေဒါ48အသင်းဖြစ်သွားပြီ48အသင်းမှာချစ်စပွဲအောင်ဖို့အတွက် chance တွေပိုများလာတယ်ခတာကချင်းမတဲ့ကမ္ဘာဖလားနဲ့အမေရိကန်မက္ကဆီကိုဒါကနေဒါတို့မှာချင်းမကမ္ဘာဖလားကွဲသွားတာက48သင်းဆိုတဲ့အထွတ်ကြောင့်ပွဲကြီးအတွက်အရမ်းများတယ်နိုင်ငံတွေလည်းအများကြီးချစ်စပွဲအောင်ဝင်တိုးလာမယ်သက်ဆိုင်ရာဇုံလိုက်ဇုံလိုက်ဇုံလိုက်ဒီမှာအသိအကျအတွက်တိုးလာမယ်တေးကြတာတော့2022ကာတာကမ္ဘာဖလားပြိုင်ပွဲပေါ့ဟိုကျွန်တော်တို့ဆိုရင်ကျွန်တော်ကဝယ်ထားတဲ့လက်မှတ်တွေလည်းရှိတဲ့အခါမှာကျွန်တော်ဆို accommodation ကိုခေါ်တဲ့ hotel book လုပ်တဲ့အပိုင်းတွေလည်းအားလုံးပြီးသွားပြီလင်းလက်မှတ်ဆိုရတော့လုံးမဲ့အပိုင်းကြံပေမဲ့အခြားသောဟာတွေအတော်တော်များများ FIFA ကျွန်တော်တို့နေ့တိုင်း email ပို့တယ်ပို့ပြီးတော့ဒီပိုင်းနေဒီပိုင်းနေဒီပိုင်းနေမင်းတို့ပြီးပြီလားပြီးတဲ့အခါမှာ backup ပြထုတ်ရမယ်ဘာလုပ်ရမလဲကတာကိုလာတဲ့အခါ requirement ကဘာရှိရမလဲဘာလိုအပ်တယ်ဆိုတဲ့အချက်တွေအားလုံးပေါ့အခုလောလောဆယ်မှာတော့ကျွန်တော်ပထမအကြိမ်ဒုတိယအကြိမ်နဲ့တတိယအကြိမ်ကျွန်တော်တို့ကံလန်းထားတဲ့လက်မှတ်တွေကကျွန်တော်တစောင်းမှမပေါ့ဘူးဆိုတော့အစောပိုင်းဝယ်ထားတဲ့23ဆောင်ကျော်ရှိမှာတော့ရှိတယ်ဒါပေမဲ့ sofa မှာတော့2022ကမ္ဘာဖလားမှာ FIFA ရဲ့အပြောင်းအလဲတွေအများကြီးနဲ့တူဘောလုံးပိတ်သက်တီအတွက်ရော
ဘောလုံးအသင်းကမန်နေဂျာတွေတခြားခြားတော့အခွင့်အရေးတွေအတွက်အများကြီးပြောင်းလဲထားတယ်။တချို့ကတာကကွင်းတော်တော်များများဆိုရင်ကမ္ဘာပလာပြိုင်ပွဲကြီးအပြီးမှာသူတို့ဘက်ကကွင်းတွေကိုပိတ်သက်တွေရှော့ချတာအထူးဖြင့်ဘောလုံးပွဲကျင်းပမဲ့ပိတ်သက်8000ရှိတဲ့ကွင်းကြီးဆိုရင်ဒါကမ္ဘာပလာပြိုင်ပွဲပြီးရတဲ့ပိတ်သက်ကို6000ကျော်လောက်ထိရှော့ချမယ်။တခါကွန်တိန်နာတွေအားလုံးနဲ့တိဆောက်ထားတဲ့ကွင်းကြီးဆိုရင်ဖြိုချပြီးတော့မှပြန်နဲ့ပြောင်းလဲလိုက်တာတို့တော်တော်များများကိုခတာကဒီကွင်းတွေကိုကမ္ဘာဖလားတွေ့တာစောက်ထားတာတချို့ဟာတွေအားလုံးကိုသူတို့ဘောလုံးကွင်းပြစ်ဆက်သုံးမှာမဟုတ်ဘူးဘာလို့ဆိုတော့ကတာကူတိုင်းကလေဘောလုံးအရန်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံမဟုတ်တော့ဒီကွင်းတွေအများကြီးကိုသူဆက်ပြီးထားဖို့ maintenance ဖို့ခတ်တဲ့အခါမှာကတာဘက်ကလေအပြောင်းလဲတွေအများကြီးလုပ်ဖို့ပြင်ဆင်ထားတယ်ဆိုတော့ကမ္ဘာဖလားပြိုင်ပွဲကြီးမှာဘောလုံးပွဲကျင်းပမဲ့ကွင်းဆိုရင်ပြည်သက်ရှော့ချပြီးတော့ပြောင်းလဲတာတစ်ဖက်ကတချို့ကွင်းတွေကိုပြန်ပြီးတော့လုံးလုံးကြီးဖြိုချပြီးတော့မှတခြားတွေလုပ်တာတချို့ကွင်းတွေကိုသူတို့ shopping center ပုံစံတွေပြန်ပြောင်းတာအားလုံးကတာဘက်ကပလန်ထားတာပြီးသားဘာဖြစ်ဖြစ်2022ကမ္ဘာဖလားပြိုင်ပွဲကြီးကနွေရာသီမှာကျင်းပရမယ့်အချိန်ကနေအခုဆောင်းရာသီကိုကျွန်တော်တို့ပထမဆုံးချိန်အတွေ့အကြုံရရှိဖို့ဒါကျွန်တော်တို့ကိုယ်တိုင်ကတာကိုသွားမှာဖြစ်တဲ့အတွက်ဆက်ပြီးလည်းအားပေးကြပါဒါပေမဲ့အခုလိုဆိုမှတော့ FIFA ကအပြောင်းလဲတွေများစွာနဲ့2022ကမ္ဘာဖလားပြိုင်ပွဲကြီးကိုဒါကျင်းပဖို့သူတို့ဘက် ready ဖြစ်နေပါပြီတခုပဲ temperature 40 45ပတ်ဝန်းကျင်50လောက်မှာကျွန်တော်တို့ဘယ်လို survive လုပ်အောင်လဲချက်ပြီးစောင့်ကြည့်ရမှာပါအလို့ကျေးဇူးတင်ပါကြရေတော်ဘုံအောင်ရမြည်